အားလုံးပဲမင်္ဂလာပါရှင်ရွှေ Star Engineering Training မှာကြိုဆိုပါရစေ Estimate တက်တဲ့အခါမှာ BOQ မှာရှိရဲ့ပစ္စည်းအမျိုးအစားတစ်ခုချင်းစီရဲ့ rate တွေရဲ့နောက်တစ်ခုကကြတော့ labor တွေရဲ့ rate တွေကို beta estimate မှာဘယ်လို link ချိတ်ရမလဲဆိုရင်နည်းလမ်းလေးကိုမျှဝေပေးခြင်းပါတယ်ဒီ BOQ နဲ့ PE နဲ့ rate တွေကို link ချိတ်ထားခြင်းအပြင် estimate မှာဈေးနှုန်းပြောင်းလဲခြင်းတဲ့အခါမှာအလွယ်တကူဈေးနှုန်းပြောင်းလဲပြင်ဆင်နိုင်မှာဖြစ်ပါတယ်။ဈေးနှုန်းပြောင်းလို့တဲ့ဒီ BOQ မှာရှိတဲ့ rate တွေကိုပြောင်းလိုက်ခြင်းအပြင် beta estimate မှာဈေးနှုန်းတွေက auto အလိုလျောက်ပြောင်းလဲသွားမှာဖြစ်ပါတယ်။ BOQ နဲ့ PE နဲ့ link ချိတ်တဲ့အခါမှာဆိုရင်နည်းလမ်းနှစ်ခုကိုအသုံးပြုနိုင်ပါတယ်။ပထမနည်းလမ်းတစ်ခုကတော့ BOQ က rate ကိုတိုက်ရိုက် link ယူပြီးချိတ်တာဖြစ်ပါတယ်။ဒုတိယနည်းလမ်းကတော့ဒီ sum if formula ကိုအသုံးပြုပြီးတော့link ချိတ်ပေးမှာဖြစ်ပါတယ်။အဲ့တော့ပထမတစ်နည်းကိုစပြီးတော့ကြည့်အောင်။ဒါကတော့တိုက်ရိုက် link ချိတ်နည်းလေးပါ။အဲ့တော့ကိုဒီမှာ worker ရဲ့ rate ကို link ချိတ်မယ်ဆိုရင်ညီမျှခြင်း BOQ ကိုသွားမယ်။ worker ရဲ့ rate နေရာမှာ click ချမယ် enter ကောက်နော်ဒါဆိုရင်တော့ဒီ worker ကို BOQ ကနေပြီးတော့ link ချိတ်ပြီးတော့ယူထားတာဖြစ်ပါတယ်နောက်တစ်ခု sum ညီမျှခြင်း BOQ file ကိုသွားမယ်နောက် sum click ချ enter ကောက်နော်ဒါဆိုရင်ဒါ sum ကို link ချိတ်ထားတာဖြစ်ပါတယ် worker BOQ file ကိုသွားမယ်နောက် worker click ချ enter ကောက် okay ဒီနည်းကတော့ဒီသူ့မှာရှိရဲ့ material တွေ labor တွေရဲ့ rate တွေကို BOQ file ကနေပြီးတော့တိုက်ရိုက်နဲ့ယူပြီးတော့ချိန်ပေးထားတာဖြစ်ပါတယ်ဒီနည်းအတိုင်းတခြား item တွေမှာရှိရဲ့ material rate တွေနောက်တစ်ခုက labor တွေကိုလည်းဒီ BOQ file ကနေပြီးတော့တိုက်ရိုက် link ချိတ်ပြီးတော့ယူပေးရမှာဖြစ်ပါတယ်ဒုတိယတစ်နည်းကတော့ sum if formula ကိုအသုံးပြုပြီးတော့ link ချိတ်ပေးရမှာဖြစ်ပါတယ်ဒါဆိုရင်အခုဒါလေးတွေကိုဖြတ်လိုက်sum if formula ကိုအသုံးပြုမယ်ဆိုရင်တော့ပထမဦးဆုံးဒီ PE နဲ့ BOQ file မှာရှိရဲ့ match and center တွေကိုအရင်ဆုံးဖြုတ်ပေးရမှာဖြစ်ပါတယ်ဒါကြောင့်မလို့ဒီမှာ match and center တွေဖြုတ်လိုက်မယ် BOQ file ကိုသွားမယ်သူရဲ့ဒီမှာ match and center တွေကိုဖြုတ်လိုက်မယ်Okay ဒါဆိုရင်sum if formula ကိုအသုံးပြုပြီးတော့ link ဘယ်လိုချိန်လဲဆိုတာကိုပြောပြပေးမှာဖြစ်ပါတယ်link ချိတ်ခြင်းနဲ့ဆဲကွက်မှာအရင်ဆုံး click ချမယ်ညီမျှခြင်း sum if formula ကိုရေးမယ်ဝင်စ BOQ file ကိုသွားမယ်ဒီမှာ material တွေ labor တွေပါတဲ့ column B ကို click comma B file ကိုပြန်သွားမယ်ဒီမှာ material တွေ labor တွေပါတဲ့ item column B ကို click မယ် comma BOQ file ကိုပြန်သွားမယ်သူ့ရဲ့ rate တွေပါတဲ့ဒီ column E ကို click မယ်ဝင်းပိတ် enter ကောက်လိုက်နော်ဒါဆိုရင်တော့ဒီ BOQ က rate ကို beta estimate မှာ formula ကိုအသုံးပြုပြီးတော့ link ချိတ်ပေးထားတာဖြစ်ပါတယ်အဲ့တော့ဒီပထမတစ်ကြောင်း link ချိတ်ထားပြီးပြီဆိုရင်တော့နောက်ထပ်သူ့ရဲ့ဒီ beta estimate မှာရှိရဲ့တခြား material rate တွေ labor rate တွေကိုထပ်ပြီးတော့ formula သွင်းစရာမလိုတော့ဘူးဒီသူ့ရဲ့ဒီမှာ plus sign လေးပေါ်လာမယ်ဆိုရင်အောက်ကိုပုံဆွဲချလိုက် Okay ဒါဆိုရင်တော့သူ့ရဲ့ဒီမှာ BOQ မှာရှိရဲ့ material rate တွေ labor rate တွေ BOQ မှာပါတဲ့ဈေးနှုန်းအတိုင်းဒီ beta estimate မှာ sum if formula ကိုအသုံးပြုပြီးတော့link ချိတ်ပေးထားတာဖြစ်ပါတယ်ဒီမလိုအပ်တဲ့ဒါလေးတွေကိုဖြတ်လိုက်ပါ link ချိတ်ပြီးသွားပြီဆိုရင်တော့ဒီ BOQ ဈေးနှုန်းပြင် BOQ file မှာဈေးနှုန်းပြင်ဆင်လို့တဲ့အခါမှာဆိုရင်အလွယ်တကူပြင်ဆင်နိုင်မှာဖြစ်ပါတယ်ဥပမာအနေနဲ့ဆိုရင်အခုဒီ BOQ file မှာဒီ cement ဈေးနှုန်းပေါ့ cement ဈေးနှုန်း 9000 ကို6000ကိုပြင်လိုက်မယ်เนาะအဲ့လို6000ပြင်လိုက်မယ်ဆိုရင်ဒီ beta estimate မှာရှိရဲ့
စီမံဈေးနှုန်းတွေအားလုံးက9000ကနေ6000ကိုအော်တိုပြောင်းလဲသွားမှာဖြစ်ပါတယ်အဲ့တော့ဒီ beta estimate ကိုကြည့်လိုက်မယ်เนาะဒီစီမံဈေးနှုန်းဆိုတာ9000เนาะအခု6000ဖြစ်သွားပြီနောက်တစ်ခုကဒီမှာရှိရဲ့စီမံလည်း6000ပဲเนาะဒီမှာရှိရဲ့စီမံလည်းသူ့ရဲ့ဈေးနှုန်းက6000ပြောင်းလဲသွားမှာဖြစ်ပါတယ်ဒါကြောင့်မလို့ဒီလိုမျိုး BOQ နဲ့ BOQ က material labor rate တွေနဲ့ B မှာရှိရဲ့ rate တွေကို link ချိတ်ထားခြင်းအပြင် estimate မှာရှိရဲ့ဈေးနှုန်းတွေကိုအလွယ်တကူနဲ့ပြောင်းလဲပြင်ဆင်နိုင်မှာဖြစ်ပါတယ်